ဘာမှမလုပ်ဖြစ်ပါဘူးစီးလုပ်ဖို့ကလည်းမလာသေးရဟိုအားကြောင့်ပါ ตัวเนี่ยตัวเป็ดตาบ่เนาะตัวเป็ดเนี่ยอแท้สีพุ่นน่ะอ่าอะไรบ่อ่าจ้ะตัวเป็ดตาจ้ะม้อตาบ่เนาะอู้ตัวเนี่ยตะลงตะลงผอกทุบอ่ะตัวยังเป็ดลายหลุช้าลงไม่เอาม้อไม่คันน่ะอะไรไอ้ใช่ป่ะอู้เรามาเมียวตะมีรอคลีรอกงป่าเลยเนาะตรุไปแล้วเนาะบาเป็ดขวัญอเมียเป็ดด้วยเลยเจตุมายจะมาแล้วครับ จำไว้เยอะเลยทุกคนมูก็เลยไอ้หลูไอ้หลูขึ้นเนี่ยไอ้หลูมูก็เปลี่ยนไปแล้วอเชิงยะล่ะจำไว้เลยเข้าแล้วอ๋อนี่โบ ကိုမွေးရလမ်းခေါ်လို့သူရေပေးပြန်လဲထူထောင်ရေးအတွက်ပါဝင်ပေးပါအောင်ဆိုလို့အားကြပါဟိုဒီလိုကိုတက်နိုင်တဲ့ဘက်ကဘယ်လိုလူလဲလူတန်းပြည်ပြည်တန်ဘက်ကလည်းပါဝင်ကူညီရတော့လဲအများကြီးကျေနပ်ပြီဒီခေတ်ဟိုဘယ်မှာဒီမှာဘယ်လိုလုပ်လဲသုံးလို့လုပ်ဆိုရင်ဟုတ်အရှင်းမာဒီတိုင်းပဲဟိုငွေသိနေပါကူညီတာပါဘောနော်ဒါအခုကအတန်နဲ့ဘယ်လိုလုပ်လဲအများကြီးဝမ်းသာပါတယ်ဒီတိုင်းကလုံး
တို့တန်းနိုင်တဲ့ဘက်ကနေပြီးတော့ဒီတာရောဘတ်ပေါင်းသုံးကနေပြီးတော့အားလုံးပါဝင်ကြရတယ်ဝမ်းသာပါဟိုဘယ်လိုပဲဖြစ်အားတင်တာပါအခက်အခဲတွေကတော့အများကြီးရှိပါတယ်လို့တန်းနိုင်တော့အားလုံးဒီနိုင်နိုင်တိုင်းတွေနဲ့ပြည့်စည်ပြီးတော့ကြောက်ရသွားပါမယ်เนาะကျမကြီးကနည်းနည်းပြန်ကောင်းလာပဲသွေးပြစ်တာသွေးလေးပြင်းနေဟုတ်အားရဟောအခုတော့ရင်းနေခုံနေရင်းနေတော့မပါဘူးအဓိကဘာမှမလုပ်ဖြစ်ပါဘူးဟိုရှင်းလုပ်ဖို့ကလည်းမလာသေးရဟောအားကြောင့်ဟုတ်ဒါဒီနောက်ပိုင်းတော့ပြန်လုပ်မှာပါဆရာဟုတ်တယ်ဆိုတော့သွေးပြစ်တာပေါ့နော်သွေးပြစ်တော့အသေးစီဖုံးတာအဲ့ဒါပဲပေါ့အဲ့ဒါသွေးပြစ်တာကြောင့်မောတာပေါ့နော်ဟိုသွေးကတလုံးတလုံးဖောက်ထုတ်သွားတယ်သွေးရန်ပြစ်လာရင်လှုပ်ရှားလို့မရဘူးမောမခံနိုင်ဘူးအဲ့ဒါအဲ့ဒါကြောင့်ဟုတ်အိုးအဲ့လိုလေစလိတ်ရမ်းတောက်လို့အဲ့ရသွေးပြစ်တာပါအဲ့ဟိုအသေးစီပါလားစလိတ်ရက်ပြီးရအောင်အဲ့ပြန်ရှော့တာရှော့မပြတ်မပြတ်တော့ပြတ် live တက်တွေးမိရတော့အမှန်တော့ကြောက်တာပေါ့ကြောက်သွားတော့တချင်းနဲ့မစိုးရတော့မှဆက်ပြီးတော့ပြိတဲ့နဲ့ချစ်တွေ့ခွင့်မရှိတော့မှကြောက်တာပေါ့နော်အဲ့ဒါတခုပါဟုတ်ရှိပါရဲ့အခုတော့မှမျိုးသမီးရောခလေးရောအကုန်ပါတယ်တော့သူတို့ဘယ်တော့ကြောက်ဘာဖြစ်ခွန်အားအမြဲပေးရွယ်လဲမျိုးသမီးအားတမပါဟုတ်အဲ့လိုတော့မဟုတ်ပဲသူကသွေးပြစ်သွေးပြစ်လာပြီဆိုသွေးကဖောက်သွားလဲရသွေးထုတ်သွားတယ်ဒါပြင်တော့အဲ့လိုပေါ့သူကလှုပ်ရှားရှားအမှန်တော့အားကစားရပါလှုပ်ပေးရကျွန်တော်လည်းတိတ်အားကစားမလှုပ်တာလည်းပါဘူးဘယ်နှပေါင်းကြာပါလဲကြာဘယ်နှပေါင်းကြာ20လောက်တော့ကြာပါဦးဟုတ်တယ်အဲ့ကြောင့်အိမ်ထဲအိမ်မှာမထွက်ဖြစ်ဘူးတကယ်ကြီးသွားမယ်စားမယ်တောင်းမယ်ဆိုအိမ်ထဲအိမ်မှာမထွက်ဖြစ်တာများအဲ့ကြောင့်လေဟုတ်အဆက်တွေလည်းအဲ့ကြောင့်ပြက်နေတာပေါ့နော်မကြည့်ပါဘူး तू ကတိတ်မပြောပါဘူးကျွန်တော်လိုလိုက်ထားတယ်ဟိုအဲ့ကြောင့်ကျမ်းမအောင်အဓိကပြန်နေနေတာကျမ်းမပြန်နေပြီးတော့တစ်ချိန်နဲ့ပြန်ဆုံမယ်ပြန်လုပ်မှာဟုတ်စိတ်ကူးတွေတော့ရှိရပါတော့အချောင်းမင်းမို့ကြောင့်ငူပျောက်ပျောက်သွားတယ်ပါပါနော်ဆင်းလို့ငူပျောက်နေတော့အကျမ်းမရဲ့လည်းတစ်ခါငူပါတော့အဲ့လိုအဲ့လိုဖြစ်နေတာပါအဲ့လိုငူတော့ပြန်ပြီးတော့အချိန်ရလာပါကျမ်းမရဲ့လည်းကောင်းတော့အော်ကျွန်တော်ဦးဒီမမေသေးတဲ့အတွက်ရှိသေးပြိတ္တလည်းရှိရပါတော့ဟိုအဲ့အတွက်လည်းအများကြီးကျေးဇူးတင်ပါတယ်ဒါညလင်းအောင်ပြန်လာခဲ့ဦးမှာပါလို့အာပြိတ္တကြီးကျွန်တော်နောက်တစ်ချိန်နေထပ်တော့ပါမှာပါကျမကြီးလည်းဂရုစိုက်နေပါတယ်အားလုံးလည်းကျမအောင်နေကြပါဦးဟုတ်တယ်